Bacon days. ပရိသတ်များအားလုံးပဲမင်္ဂလာပါဝိုင်းလီရဲ့ baking days ကနေပြီးတော့မှပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ဝိုင်းလီက 2D birthday cake လေးကိုဘယ်လိုလုပ်ရလဲဆိုတာလေးကို tutorial လေးပြတော့မှဖြစ်ပါတယ်ပထမဆုံးအနေနဲ့ဝိုင်းတို့ကchocolate birthday cake သားလေးဖုတ်ထားတယ်အဲ့ဒါလေးကို blueberry filling လေးထည့်ပြီးတော့ cream စိတ်စိတ်လေးနဲ့3 layer လေးလုပ်ပြီးတော့မှ cream အကြမ်းရင်အချောရင်ပတ်ထားပါတယ်ရေခဲတက်တာတွေမှာလုံလောက်တဲ့ရေခဲမှုရပြီးတော့အခုဆိုလို့ရှင်စပြီးတော့ပုံမှန်မှဖြစ်ပါတယ်ပထမအဆုံးအနေနဲ့ customer လိုချင်တဲ့ပုံစံအတိုင်းစာရေး chocolate လေးနဲ့ cake သားရဲ့မျက်နှာပြင်မှာစပြီးတော့မှ 2D design လေးစပြီးတော့ပုံဖော်ပါမယ်ဘလို့ပုံစံလေးဖြစ်မလဲဆိုတာကိုဗီဒီယိုဆုံးတဲ့အထိဆက်လက်ဆောင်ကြည့်ပြီးဖို့အတွက်အားလုံးပြောချင်ပါသေးတယ်ခုဆိုလို့ရှိရင်ကိတ်သားမျက်နှာပြင်လေးမှာပြီးသွားပြီဆိုတော့ကိတ်သားတစ်ခုလုံးကြွသွားအောင်လို့ကိတ်ရဲ့အောက်ခြေမှာဆက်လက်ပြီးတော့မှစာရေးချောကလက်လေးနဲ့ပုံဖော်ပါမယ်အခုလိုကိတ်တွေပတ်တဲ့အခါမှာချောကလက်ကိုတစ်ဆက်သေးမဟုတ်ပင်နဲ့အဆက်အဆက်ပုံစံလေးတွေနဲ့လှုပ်ချင်တာကိတ်ကိုပို့ပြီးတော့မှဒုတိယပုံစံလေးတက်ဝင်စီပါတယ်ပြီးလို့ရှိရင်ဘီနာလေးရနေပြီးတော့မှအနားလေးအနားသားလေးတွေကုတ်ပါမယ်ဒီပုံစံလေးတွေဟာဆိုလို့ရှိရင် Instagram တို့ Pinterest တို့မှာလည်းအရင်ခေတ်စားတဲ့အခုဆိုလို့ရှိရင် customer တွေလည်းအရင်မှားတဲ့ဒုတိယဒီဇိုင်းပုံစံလေးဖြစ်ပါတယ်ဒီကိတ်လေးကလွယ်ကူပြီးတော့ယိုလေယိုရှင်းနေပြီးတော့လှလဲလှပါတယ်လက်ဆောင်ပေးတဲ့အခါမှာလည်းညနေပိုင်းလေးလှပါတယ်အဲ့တော့ဒီကိတ်လေးဆိုလို့ရှိရင် customer တော်တော်များများသဘောကျကြတယ်ပေါ့နော်ပြီးလို့ရှိရင်ကိတ်သားလေးကိုဒီဇိုင်းလေးကိုထပ်ပြီးတော့ပုံဖော်မယ်ပုံမှန်ဆိုရင်ချောကလက်ရေးစီးကြနေတဲ့ပုံစံလေးအတိုင်းပေါ့နော်ကိတ်သားလေးအနားသားလေးတွေကိုအခုလိုမျိုးလေးချောကလက်လေးနဲ့ဆက်လက်ပြီးတော့ပုံဖော်ပါမယ်အရင်တော့ကိတ်သားလေးတွေကို decoration တွေကိုပန်းပုံစံလေးတွေပုံဆွဲတဲ့ပုံစံလေးတွေပေါ်ကြတယ်ပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်ဒီ 2D ကိတ်လေးတွေကတော့ပုံစံဒီဇိုင်းဆန်းဆန်းလေးနဲ့အခုခေတ်ခေတ်စားတဲ့ပုံစံလေးနဲ့အမှားတော်တော်များကြတယ်ပေါ့နော် aura လေးတော်တော်များကြတယ်ကဲအခုဆိုလို့ရှိရင်ဒီဇိုင်းလေးကယိုလေယိုရှင်းနဲ့အတွင်းဘက်လေးတွေကိုလည်းတကယ်အပြင်မှာပေါ့နော်ဒီအရှိဘက်ကကြည့်လို့ရှိရင်လည်းကြွကြွရွရွလေးဖြစ်အောင်လို့ကိတ်ကိုအတွင်းသားလေးတွေရောလိုင်းမှာဒီဇိုင်းလေးတွေဖော်မယ်ဖော်ပြီးလို့ရှိရင်တော့ဒါလိုချင်တဲ့ဒီဇိုင်းလေးအတိုင်းပြီးသွားပြီအဲ့ဒါဆိုလို့ရှိရင်တော့ customer ကဒီ birthday cake ရဲ့နာမည်လေးအတိုင်းမွေးနေ့ရှင်ရဲ့နာမည်လေးကိုဒီကိတ်မှာစာသားလေးထိုးပါမယ်အဲ့ဒါဆိုလို့ရှိရင်တော့ကိတ်သားပြည့်ပြည့်စုံတဲ့duty birthday cake လေးရသွားပြီဖြစ်ပါတယ်ဝိုင်းလီကတော့ဘယ်တန်ဖြစ်တဲ့အတွက်ကိတ်မုတ်ကိုတော့ဘယ်ဘက်လက်နဲ့ပဲအမြင်လို့ဖြစ်ပါတယ်မွေးနေ့ကိတ်တင်တန်းတုံးကလည်းသူများတွေကညာဘက်လက်ဝိုင်းလီကတော့ဘယ်ဘက်လက်နဲ့ပေါ့နော်တင်တန်းတင်တဲ့အခါမှာတော့အခက်အခဲလေးတွေရှိပေမဲ့လည်းအခုလိုမျိုးလေးစူးစမ်းလေးချင်းတဲ့အခါမှာတော့အဆင်ပြေသွားပါတယ်ရှင်ဒီနေ့ဘတ်ဒေးကိတ်ရဲ့မွေးနေ့ရှင်ကတော့ Ashley ဖြစ်ပါတယ် Ashley ရဲ့ဘတ်ဒေးကိတ်ကိုပြုလုပ်နေတာဖြစ်ပါတယ်ရှင်แกอกุสรุษရှင်เนาะပြည့်ပြည့်စုံနဲ့ Ashley အတွက် 2D birthday cake လေးရသွားပြီဖြစ်ပါတယ်ရှင်။ Wyne ရဲ့ video လေးကိုဆက်လက်ကြည့်ရှုပေးဖို့အတွက်လည်းအားလုံးကိုပြောချင်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။